စကိုင်းတိုင်းဒေသကြီးဟောင်းမလင်းမြို့နယ်ရွှေရင်းကျေးရွာမှာနေထိုင်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ရဲ့ရက်ကြီးကျေးရွာအုပ်စုဒုတိယဥက္ကဋ္ဌဖြစ်သူဦးလွင်မောင်ထွေးကိုလက်နက်ကင်တစုကဖမ်းဆီးသွားတယ်လို့နှီးဆက်သူတွေကပြောပါတယ်။ဇန်နဝါရီလ23ရက်နေ့ည9နာရီနဲ့8နာရီကြားအချိန်မှာအရဝင်းနဲ့လက်နက်ကင်ဆောင်ထားတဲ့လူ18ဦးလောက်ကနေအိမ်ပေါ်ကိုတက်ပြီးဆွဲခေါ်သွားတာလို့ဟောင်းမလင်းမြို့နယ်တိုင်းဒေသကြီးအမတ်နှစ်လွှတ်တော်ကိုယ်စားလှယ်ဦးကျော်ထေလွင်ကပြောပါတယ်။ပန်းကျောင်းဝင်လာဆိုတော့ဒေချာကြီးကနာကြီးမသိသေးဘူးစုံစမ်းနေတော့အဲ့ဘဲဖွဲ့ရဆိုတာလည်းဒေချာမသိဘူးဒီဘက်မှာအဲ့ဒီဘက်မှာလှုပ်ရှားတဲ့နေမင်းကအဲ့ KIA အဖွဲ့ရှိတယ် SNA ရှမ်းနေအဖွဲ့ရှိတယ်နောက်တအဖွဲ့ရှိတယ်ဒီသုံးဖွဲ့ရှိတော့ဒါကြောင့်ကချင်အဖွဲ့ KIA ရှမ်းနေအဖွဲ့ SNA တို့ထံကိုမျက်စိမှားကဆက်သွယ်မေးမြန်းခဲ့ပေမဲ့ဖုန်းဆက်ပိတ်ထားတာကြောင့်ဆက်သွယ်လို့မရခဲ့ပါဘူးဒီကိစ္စနဲ့ပတ်သက်ပြီး NLD ဗဟိုကပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွန့်ကတော့သူကြားသည့်ထားချက်အရဦးဆိုင်ပန်ရဲ့ SNA အဖွဲ့ကဖမ်းဆီးသွားတာလို့ဒေသခံတွေကထင်ကြီးပေးနေကြတယ်လို့ပြောပါတယ်။ကျွန်တော်တို့ကတော့သူတို့ပြန်လွတ်ဖို့နောက်ဖမ်းဆီးခံထားသူရဲ့ကျမ်းမာရေးနဲ့အသက်ဝန်းကြီးအာမခံမှုဒါတောင်းဆိုတာပဲကျွန်တော်တို့။ကျွန်တော်တို့ရဲ့ပါတီဝင်တွေကိုသွားလာတဲ့အခါမလှုပ်ရှားတဲ့အခါမှာကျွန်တော်တို့နိုင်ငံရေးသတင်းနဲ့အထူးဆောင်ရွက်ဖို့ကျွန်တော်တို့တိုက်တွန်းထားပါတယ်။တို့တွေเนาะဒီခုလိုဖန်ဆီးခါတဲ့အနေမျိုးခြားတော့ပြီးဥပကြောင်းနိုင်တဲ့အနေရရှိနေလို့ပါဘူး။အခုဖန်ဆီးခံရတဲ့ NLD ရက်ကြီးတူဥက္ကဋ္ဌဦးလွင်မောင်ထွေးဟာရက်ကြီးဥက္ကဋ္ဌဖြစ်သူနဲ့မကြေလည်မှုရှိပေမဲ့လည်းအခြားပြဿနာတွေတော့မရှိဘူးလို့ဒေါက်တာမျိုးညွတ်စီကနေသိရပါတယ်။ဒါကြောင့်ရက်ကြီးဥက္ကဋ္ဌဖြစ်တဲ့ဦးထွန်းကိုမျက်စိမှားကဆက်သွယ်မေးမြန်းခဲ့ပေမဲ့ခရီးလွန်နေတာအကြောင်းနဲ့ဖမ်းဆီးခံရတဲ့တရင်ကိုဖုံးကနေတဆင်သာကြားသိရတယ်လို့ပြောပါတယ်။ NLD ပါတီဝင်တွေထဲကမှဥဝေတင်းအပြင်ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်ကကိုစလဲလောင်းနေဖြစ်ကြတဲ့ဦးမင်းအောင်ဒေါ်နီနီမင်းမြင့်နဲ့ဒေါ်ချစ်ချစ်ချောတို့ဟာလည်းရခိုင်တပ် AA အဖွဲ့ရဲ့ဖမ်းဆီးမှုကိုခံရပြီးတဲ့နောက်မှာမကြသေးရင်ကတော့ပြန်လည်လွတ်မြောက်လာခဲ့ပါတယ်။